ฮัลโหลแม่เมงลาบะเค้ามาอกุตะกาตินเสร็จปีมาก็ดอตะเร็งจอละมาตะเร็งจอละปีญามาปิโลยามะตะนิดตะลองกังกองซียันอะกองซงยะริยาเมียสุเรซีซินโกตินเสร็จปีมาเวဖြစ်ပါละเค้ามาอารมณ์มาเสร็จละจิชูนาเซอาภิตวาจาบะเค้ามาผมเนตอบิเนสายันเนตอยางโกမျိုးตอมาสาธันเปนในอปริยัตธรรมิชะคุณะตานะอาลอโกไส้แมปราจามาชันตะบาสิจองอุสวาปนมะนุพนสัตตะอัปปะเรယခုတရင်ကျော့လာမြတ်ပါမိမိတို့နေအိမ်၌ကာပွန့်လက်ပွန့်မိမိတို့နေအိမ်၌ကာပွန့်လက်ပွန့်လုပ်ငန်းကိုင်းငန်းစီးပွားတို့အတွက်ယရိယာကောင်းတစ်ခုကိုကျွန်တော်များပုံနဲ့တော်ပြီးနေဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှတင်ကြပေးပွားပါမယ်ဆရာရက်ပြီးမယ်အပရိသတ်ဓမ္မရှင်ခုနှစ်သားမြတ်အားလုံးယုံကြည်တောင်းဝန်လေးနက်စာဖြင့်ဆရာအနေနဲ့တင်ပြအမယ်ဒီယရိယာကောင်းလေးကိုဆောင်ရွက်နိုင်ကြပါစေအခုလာမယ်အော်တိုဘာလ18ရက်နေ့2024အော်တိုဘာလ18ရက်နေ့2024ဇာတာပတိနေ့နော်2024ခုနှစ်အော်တိုဘာလ18ရက်နေ့မြန်မာတက္ကသိုလ်1386ခုနှစ်တရံကျော်လာပြိနေ့တရံကျော်လာဆန်15ရက်အဘိဓမ္မာအခါတော်နေ့နေသူနေမြက်ရပရိသာနေ့မှာနေမိတို့နေအိမ်၌ကံပွင့်လက်ပွင့်ဖို့အတွက်ကြံရအောင်လေးတစ်ခုစတင်ပြပေးပါရစေ။ဒါကတော့စတေနံပါတ်လေးတစ်ချက်မှာလုံငွေဝိထုံငွေရတော့1900ချက်ပေါ့နော်။1900 1000တရွတ်900တရွတ် 200တရွတ် 1900ချက်ကြာပါပြီနိနော်1900ချက်ထည့်သွင်းပေးပါနော်လုံငွေဝိထုံအဲ1500လည်းဈာတယ်အဲဖြစ်နိုင်တော့1900ချက်ကိုလူပိပါ2000မှာ100ကျော့တကြာတဖလာဒါကတော့ပဲစီဟာလာပြောမယ်ဆိုလို့ရှင်အစိတ်သား30သား5ချက်သားမိမိနိုင်တာပေါ့နော်90သားစသဖြင့်ပဏမမိမိလူသားနိုင်မယ်ပဏမပေါ်မှာလူပိမယ်ခဲရန်3ကျော့ရှင်မိသားခဲရန်လည်းရတယ်ရိုးရိုးခဲရန်လည်းရတယ်အဓိကတော့ခဲသားခဲရန်ဖြစ်ရမယ်လာပြီမိညာဝါလာကင်းလို့တရင်ကြော့ပိရင်တရင်ကြော့နှောင်းပိုင်းကာလမှာမိမိတို့ရဲ့အခက်ခဲဥဒ္ဒမြအကျယ်အတဲ့ဘေးရအပေါင်းကင်းစင်ဝေးစေဖို့ထည့်သွင်းပြီးတော့လူပေးပါเนาะကတ်လူမဲ့ပူဇော်မဲ့အချိန်ကတော့တရင်ကြော့လာပြင်းနေမနက်6နာရီမှမနက်9နာရီအတွင်းကတ်လူပူဇော်ပေးပေးပါအရှုံများဈေးရောင်ဈေးဝယ်လုပ်ငန်းကိုင်ကန်းတာမအားမလက်ဖြစ်ခဲ့ရင်လာပြင်းနေညနေ6နာရီမှညနေ9နာရီမနက်6နာရီနဲ့မနက်9နာရီအတွင်းကတ်လို့ပူဇော်လို့ရတယ်။သို့မဟုတ်ညနေ6နာရီမှ9နာရီအတွင်းကတ်လို့ပူဇော်မယ်။တခြားတဖလာစီပဲစီတပလင်အလုံးငယ်ဝတ်ထုံးငယ်က1900ချက်ခဲတဲ့3ကြောင်းကတ်လို့ပူဇော်တဲ့ခါမှမိမိတို့ရင်းနေခြင်းအခေခေပူဇော်များတိုင်တယ်ရင်းဆိုတာမေတ္တာဟောတာရင်လာပြီနေအဘိဓမ္မာအခါတော်နင်းမြတ်ပါဂျာတာပတိနေဆိုတော့မြတ်တာဟောကတ်လူပူဇော်ပေးပေးပါလာပြည့်ကျော်တရက်နဲ့ဆွမ်းနဲ့ခါပါဆိုတော့မြတ်တာပုဒ်ရှေခိုးကတော့ဆွမ်းနဲ့ခါကြရင်ရှေခိုးကတော့မြတ်တာကိုတန်ဃာတော်ယဟန်သူများတို့တော့ကမရှိဆင်းရဲနှားပါသူတို့တော့ကကဲလေးသူများတို့တော့ကစွန်ကြဲလို့ရပါတယ်စီရောတကြားရောနော်လုံးမဲ့ဝိထုံးဝင်ရောခဲရန်ရောလူပေးပါခဲရန်စီကဲလေးသူများတို့ကိုလူပေးပါအခေခေဟူတန်ညပြေပြောင်းမယ်ရွယ်နှင်းတကုအစင်တရင်နေပြေမယ်ဘေးကျနာကျအခက်ခဲတွေလည်းပြေပြောင်းသွားမယ်ရုံရုံကြည်ကြည်တောက်ဝက်စာဆောင်ရွက်ပါလာပြင်းနေကတော့အောက်တိုဘာလ18ရက်နေ့လူပေးမယ်ပူဇော်မယ်စွန်ကျဲမယ်နေ့ကကြတော့အောက်တိုဘာလနော်အောက်တိုဘာလ18ရက်နေ့အောက်တိုဘာလ18ရက်နေ့တောက်ကြနေ့လာပြီးကျော်တရက်နေ့စွန်ပေးပါနော်ယုံယုံကြည်ကြည်နဲ့ဆောင်ရွက်ပေးပေးပါလို့စာနေနဲ့မြတ်တော်ရက်ခံပါရစေ။စာရွက်ပြီးရင်အပရိသတ်ထမင်းရှင်များနော်။ဒါကအခုလာမယ်။အောက်တိုဘာလ18ရက်နေ့တရင်ကျော့လာပြည့်နေ့ဂျာတာပတင်းနေ့မပြတ်မခွက်မိမိတို့နေအိမ်၌ကာပွန့်လက်ပွန့်ဥစ္စာဒဏပေါ်ကျော်ဝလုပ်ငန်းကိစ္စစီးပွားတို့အောင်မြင်နိုင်ကြပါစေ။တလားမှတရက်တော့လာပြည့်တရင်ကျော့လာပြည့်မှတစ်ဆောင်မုံလာပြည့်အတော်အတွင်တလားအတော်အတွင်လုံးငန်းကိုင်းငန်းရောင်းဝယ်တွေအောင်မြင်အောင်ဒိဋ္ဌာပြီလို့ပြပါတရင်ကျော့လာပြီမှစတဲ့လို့
ตาซามงลาพีมาไต่เข่งกาละตอเต็มมาลงงามกายงามสีปอยาวแล้วกันแล้วลงงามดูอาลูกอัศเจริญพีลาบาลีแม่ยงยงจีจีได้ขันยูบีลูกไปบ้าไอ้มาอามองพี่ยองกันน้องชาฮันดาริดอาลงกินเส้นเว้ยแม่ลงงามกายงามนี่แหละอัศเจริญพีแม่มาตีน้ำเลยรามยามาตีมาเช่นรามยาสีเขียวโตสายพงนับแบบเช่นเดตรงยาโกเลี้ยจีเป็นอาลูกเลี้ยงอาลูกตรงยาตรงยาเลี้ยคนเองคนจีเป็นอาลูกคนอาลูกช่างเนติงอาลูกเพ่งมาตีน้ำเลยรามยาตีโลยามยาสุนีโลรามยาอีเยรียนเนี่ยพัฒนาเนี่ยมีเนี่ยลูกยามในบ้านเอสายเอ็มเดนเนลักษณะสุนีฮอบพิโอเป็นเนี่ยฮอกันเลยสากายางกงตาคีตาเจ้าไก่มาไก่กับอีเดลมาเกจีเอเป็เอเซดีลานเทมาไตนาปะเนียเนี่ยคงยินยินจะไปพิพาเลยมันละกูนายมายานิงงานายเจคนนี้คนนั้นตัวคนนี้ตาทิมโดยอาชีเออิงนาวีจามาเยสีไปดงเยดกุนิสันดามยาการซาตาเซเซตัวชาสุนยาฮอบจอไปเลสีบาลเลยอันนั้นเนี่ยเยียมมาจีทิมจีบ้ามีมยาเนจ้ากงดอกอีริเมอปริกาทำให้ฉันยาเลยโดยซาดาจีวานายจาวาสีแต่เรื่องลาภที่นี่อภิธรรมอคารอนี่จำนำยาปงนาจอบีดินสายานในท้องอีการป่วยรับป่วยไม่มีตัวเนื้อเองในอุจจาระการป่วยรับป่วยยาพวกอาลุกเนี่ยตาดินยาสามยาในจาวาสีสามยาเช่นเช่นตลาดตลาดตัวที่เนี่ยมาวิ่งเร็วงานการงานสีฟ้ายาวแล้วเวลาเอาเงินในจาวาสีดสมุขสุขธรรมเนี่ยตาบูตาอับปารีทำยาหนึ่งลาภเนาะလာပါမျိုးတို့ရေဆီယမကတည်င်းကျွတ်လာပြည့်နေ့အတွက်18ရက်နေ့အတွက်ဆီယမကပြောကြပေးပါဖြစ်ပါတယ်18ရက်နေ့က1နဲ့9နဲ့ပေါင်းတဲ့အခါမှာ10ဖြစ်ပါတယ်အဲ့အတွက်ကြောင့်တဲရော့ကက်လေးတွေမှာနော် main ကလေးတွေရဲ့ကက်ကလေးတွေဒါအမျိုးကောင်းသမီးလေးတွေနော်နာဗရဂျက်ကနော်ဟိုချင်းသေးရွဆွဲထားတဲ့ main ကလေးနောက်ဘယင်ကြီးဆွမ်းအားရှင်ဖြူစင်သောဘယင်ကြီးဆွမ်းအားရှင်ဖြစ်တဲ့နောက်ပြီးတော့စုတ်တန်ရှစ်ချောင်းဖြစ်တယ်နော်အဲ့တော့အဲ့နေ့မှာ18ရက်နေ့ကကြာသာရေးနေ့ကြပါတယ်အဲ့နေ့ကကြာသာရေးနေ့ကြတဲ့အတွက်ကြာသာရေးသားသမီးတွေအားလုံးကကံကောင်းပါတယ်ငါပေါ့နော်ငါကနန်းသမားတွေအားလုံးကကံကောင်းပါတယ်အဲ့တော့ကြာသာရေးသားသမီးတွေပထမကအင်္ဂါဖြစ်တယ်ဒုတိယကြာသာရေးဖြစ်တယ်တော်တော်ညာလေသတင်းကျွလာပြည့်နေ့က18ရက်နေ့ဖြစ်တယ်18ရက်နေ့ဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေရောဆီယမနေနံကောင်း၄မျိုးရောပြောထားတယ်နေနံကောင်း၄မျိုးကအင်္ဂါကြာသာရေးတနင်္လာစနေလို့ပြောထားတယ်အဲ့နေ့နံနေ့အပြင်တခြားနေ့နံတွေအားလုံးကသတင်းကျွလာပြည့်နေ့မှာမလုပ်ရမလဲဆိုတော့သတင်းကျွလာပြည့်နေ့မှာဂုံတော်ကိုးပါးတဲ့ကနေဘဂဝါဆိုတဲ့ဟာပရိင္ဃဘက်ဆိတ်ရမှာဖြစ်တယ်เนาะဘဂဝါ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 ဆိုပြီးတော့ပရိင္ဃဘက်ဆိတ်ရမှာဖြစ်တယ်ဆိတ်ရမယ့်အချိန်ကဘယ်အချိန်ဖြစ်ဖြစ်ဆိတ်လို့ရပါတယ်เนาะဘယ်အချိန်ဖြစ်ဖြစ်ဆိတ်လို့ရပါတယ်အဲ့တော့ဂုံတော်ကိုးပါးထဲမှာပထမအပိုက်ဖြစ်တဲ့ဣတိပိတော်ဘဂဝါဆိုတွေ့လားဘဂဝါလေးစပါတယ်နောက်တစ်ချက်အဆုံးမှာပေါ့နော်ဣတိပိတော်ဘဂဝါအရဟံသမဏသမုဒ္ဒောဝိဇ္ဇာစေနာတမဏောသူကတော်လောကဝိတုအနုဒရောပုရိသဓမ္မတာရတိတထာဒေဝမနုဿန္တံဗုဒ္ဓောဘဂဝါတွေ့လားဘဂဝါလေးကအနောက်မှာသွားပိတ်တယ်အဲ့တော့ပထမအပိုက်ဘဂဝါနဲ့ဒုတိယအဆုံးဘဂဝါနဲ့ရှိတာဖြစ်တဲ့အတွက်ဇာတာရိသသမီးတွေအပြင်ကျန်တဲ့နေ့နံတွေအားလုံးကသတင်းကျွလာပြင်းနေမှာဘဂဝါဗီဒီစိတ်သက်ပါတယ်အဲ့ဒီနေ့မှာဇာတာရိသသမီးတွေကဘရာကျော်တို့မဟုတ်ဘိမ့်မုံလေးတွေမနေ့ပိုင်းမှာလှူပြီးတော့သတင်းကျွလာပြင်းနေမနေ့ပိုင်းမှာလှူပြီးတော့ပေါ့နော်အဲ့ဒီဗီဒီလေးကိုစိတ်လဲရပါတယ်ဇာတာရိနေ့မှာတကယ်လို့ပေါ့နော်အဲ့လိုဘိမ့်မုံလေးဘာတွေမရအောင်ဆိုမှန်ကလာသီးလေးတွေမှန်ကလာညွန့်လေးတွေလှူပြီးတော့ပေါ့နော်ဗီဒီစိတ်ပါဘဂဝါဗီဒီငါးဘက်ပေါ့နော်သတင်းကျွလာပြင်းနေ့ကနေစပြီးတော့ပေါ့နော်လကုန်တဲ့အထိ31ရက်နေ့အထိတောက်လျှောက်စိတ်နိုင်နေဟေ့ဆိုရင်လလဝါးရီကောင်းချင်းကံကောင်းချင်းနေနဲ့ကြုံတွေ့ရမှာဖြစ်တယ်။ဂျာတာရီသားသမီးတွေကဂျာတာရီသားသမီးတွေကသတင်းကျွတ်နဲ့တိုက်တာဖြစ်တဲ့အတွက်ပြေဝချင်းအစွမ်းဆရှိချင်းကံကောင်းချင်းနော်ကံကောင်းချင်းနေအများကြီးကြုံတွေ့ရပါတယ်တဲ့နော်။ဘာဖြစ်လို့လဲဆိုတော့ဒီမှာတဲရော့ကက်လေးမှာနော်နံပါတ်8အမျိုးကောင်းသမီးလေးကပရီးလေးကင်ထားတယ်ပရီးဆက်ရမှာဖြစ်ပါတယ်နော်ပရီးဆက်ရမှာဖြစ်တယ်နောက်တစ်ချက်ကပေါ့နော်ယောက်ျားတွေကိုလည်းပေါ့နော်ပိုင်ပိုင်နင်းနင်းနဲ့လမ်းပြနိုင်တယ်ပေါ့နော်အဲ့အပြင်မှာမှရောင်းချမဲ့ပေါ့နော်ဈေးဝယ်မဲ့သူတွေဘာတွေတမတ်တမတ်ရှိတယ်ဆိုရင်လည်းကန်ကောင်းမယ်ကြာတော်ရေးသားသမီးတွေကအဲ့နေ့မှာပေါ့နော်အဲ့တော့ဘကဝါပရီးဆက်တဲ့အပြင်အင်္ဂါလည်းဆက်ရမယ်ဘယ်နေ့ဖြစ်ဖြစ်နေ့နေ့နေ့အားလုံးပေါင်း၈နံစလုံးကပရီးဆက်ရင်ပို့ပြီးတော့ကောင်းပါတယ်ဘကဝါပရီးငါးဘက်အချိန်ကကိုယ်အဆင်ပြေတဲ့အချိန်စိတ်ပါလှူရမယ်ဟာလေးတွေလေဘာလေးတွေလှူရမလဲဆိုတော့မင်္ဂလာသီးတို့မဟုတ်ဘရာကျော်တို့မဟုတ်ဘိမ့်မုံလေးတွေလှူပါရတယ်เนาะပေါင်မုံလေးတွေဘိမ့်မုံလေးတွေမုတ်လက်ကောက်လေးတွေပေါ့เนาะဂျာတာရီနေနမုံလေးတွေပေါ့မုတ်လက်ကောက်လေးလှူနိုင်ရင်တော့ပိုကောင်းတယ်เนาะလာပြင်းနေမှာပြပြဝဝသိတယ်မဟုတ်လားမန်းနီးတွေကိုရှိကိုလာအောင်ပေါ့เนาะအဲ့ဒါလေးတွေလှူသိမ်းပါတယ်တဲ့ဂျာတာရီသားသမီးတွေက
ลับยังนี่ไงไปเด็ดด้วยดูดิอ่ะกางตรงนี่นั่นเลยพี่ตุลพี่ว่าเลยนี่นั่นเลยพี่เด็ดส่วนสาสีเลยนี่นั่นเลยพี่เด็ดด้วยจ้าตาริตาตมีเดียกางกางจิ้มยาส่วนเนี่ยจงดูยามันนี่ท่าเลยสีเลยจ้าตาริตาตมีเดียต้นอะไรเด็ดอันอะไรเด็ดชงเลยเลยอะไรจะเอาปนอ่ะอะไรจะเอาตุลมากางจูตัวสูจูตัวสีว่าเลยเนาะจ้าตาริตาตมีเดียดินนี่เทมาจ้าตาริตาตมีเดียเซลาไว้มาแต่เรนจูลาบีนี่เนี่ยไต่ดาพี่เด็ดด้วยสิทับจีวามุรีท่าเรือเฮสุยเนี่ยต้องงูเจี๊ยกันกันจะมาเรื่องอารมณ์ว่าก้าวเมื่อนี่ท่าเรือสิบาร์เรื่อยไอ้รอเนาะไอ้รอแต่เรนจูลาบีนี่การนี้ทราบอยู่แต่พี่เนาะไอ้เนี่ยเบกวาบรีกูงาเบงาเบสยามะเบกวาเนี่ยเบกวาโอเปลุสยามเลยสุรเนาะโหเปียวแม่เอซวนตะเรจุลาบี้อ่ะนี่ซะพี่รอ32เยนี่อ่ะลากวยนี่ตั้วจ่าไอ้เนี่ยที่บะเกวาเอาท๊อกช่องใส่ไปเฉิงคาไม่รู้ว่าอูใจ้แต่เฉิงใส่บาเนาะอศีปีบาเลยแม่เด้อะรอจาตอเรตาตะมี้รอเมียนมาနိုင်ငံมาเมียนมาနိုင်ငံအတွင်းမှာရှိတဲ့သူတွေအားလုံးကက်ကြီးသုံးပါဘေးကကြော်လာနိုင်ပြီပြေဝတော့ငွေကြေးတွေဝင်ပြီးတော့ចမ်းမှာချမ်းသာပြီးတော့ကံကောင်းခြင်းများစွာရရှိပြီးကောင်းကျိုးလိုရာဆန္ဒတွေပြေဝပါစေ